变回来，附近的附近就这样了。那么叫这样呢，你今天到西八股的那个，那小的那个地图，那看完了，那看完了，啊，对的，对的，对不着，这都是图画的，有的今天发挥，你还今天到股少少的，你还给我们这个，他他妈那股少少的，你也叫西八的，西八的。那看耶稣啊，那年赚了钱，你那老弟，没跟他西八要的钱是吧？ဖြစ်ပါတယ်မြန်မာချင်းကိုတော့ကိုတင်ကိုတိုင်းကျွတ်နိုင်ရင်ပြင်စီပါလားပြင်စီပါလေတမချမ်းသာကြီးတွင်တင်ချက်ဖြစ်တော့မိမိတော်စုကျေစုအကြောင်းကိုလက်ခံပါလားလက်ခံပါလေပြောမဲ့စုကျေစုဒီအကျံကျွေးသောအသိတော်ဓမ္မတာတို့ဖြစ်ကြောင်းကိုယုံကြည်ပါလားယုံကြည်ပါလားအသိတော်ဖက်စီဖို့ကိုယုံကြည်ပါလားယုံကြည်ပါလေနောက်ကျတော့အသိတော်ကတော့ကျန်းသာအခြေခံပြီးနောက်ပြသထားတဲ့အမြင်တွေဖြစ်တယ်။နောက်ကျတော့ကျန်းသာရဲ့အပြင်မှာနောက်ကျန်းသာကောင်းအပြင်မှာလည်းပြသထားတဲ့အမြင်တွေဖြစ်တယ်။ဒီရတယ်။ကြောက်ပြီးနောက်တစ်ချက်ကတော့တိရစ္ဆာန်ဘုရားတိအလူမဖြစ်အသေးတော်ကိုထောက်ပံ့ရင်ဆန္ဒရှိပါလား။နောက်အသေးတော်ကဆက်ဘုရားအလူတွေပြီးတဲ့အခါမှာတိရဲ့လက်အားဖြင့်နောက်အသေးတော်ကိုထောက်ပံ့နေပါလား။နောက်အသေးတော်ကကျွန်တော်ဆက်ဘုရားအလူတွေပေးရုံနဲ့မပြီးပါဘူး။ကျွန်တော်အသေးတော်ကလူအပ်တဲ့ဝေယဝိသရတွေကျွန်တော်လွတ်အောင်ပြီးပါဝင်ထောက်ပံ့လို့ဒါတော့မြစ်ချင်းခံတဲ့အခါမှာတတိယအဖြစ်ပါတယ်တင်းခန္ဓာကိုယ်ဒီတတ်ရှင်းသောဝိညာဉ်တော်ကဲဖို့တော့ဘယ်ကတော့ဖြစ်ပြီးတင်းခန္ဓာကိုယ်ဆောက်ရှောက်ခြင်းနဲ့ကြားသိမှုလူကြည်ရရောက်ကြောင်းယုံကြည်ပါလားယုံကြည်ပါနော်ကြားသိရင်တတ်ရှင်းသောဘိမှန်ကိုဖြစ်တဲ့အကြောင်းမတတ်ရှင်းသောစာစာတွေနော်ကျွန်တော်ကကိုယ်စိတ်လေးအရက်နော်မြင့်မြင့်သောအရာတွေကျွန်တော်ရှောင်ရှားရဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ခန္ဓာကိုယ်မှာတော့မသိရတဲ့ဥစားစီမှုတွေကိုကျွန်တော်တော့ဘုတ်ရှိပါတယ်။ဟုတ်ပြီ။ဒီမှာဆက်ပြီးတော့နော်။မအယက်တော့ပုံချင်းနော်ဆေးရထုတ်လုပ်ချင်းနော်ရောက်ွယ်ချင်းများဘိုးတဲ့ကျွန်တော်တို့မပြုတ်လို့ဘူးတဲ့နော်ဆောင်ရှားပါမယ်။ကျွန်တော်တက်တမလေးပို့ပြီးတော့တင်လိုက်ရကျွန်ဆက်လိုက်ပြီးပို့နေရတယ်နော်ကျွန်တော်ကိုယ်မတော့မစားဘူးလေကြောင်းလို့ရအောင်เนาะအကြောင်းများဖြင့်ကျွန်တော်တို့ရှိရဲ့အခုကပါလဲဆိုတော့ကျွန်တော်တေယောတင်းနာရီကဝက်ပွေးရှိတယ်ဆိုတော့အာဆီယံဝက်ကကျွန်တော်စားတာကိုပြီးလို့ရတယ်စီပါတယ်เนาะဒါပေမဲ့ဒီအရာလဲကျွန်တော်မွေးရောက်တော့เนาะဒီလိုလဲအရာတွေကျွန်တော်တင်ပါမမွေးရောက်ပြီးတော့တင်းနေပါတော့เนาะဒီဘာတော့ထိမိလေးကြောင့်ဖြစ်ဖြစ်ပါတော့เนาะကဲဘယ်တော့နံပါတ်7ပါခံပါတော့တော်ချီပြည့်ရတယ်လားတိဆောက်ရင်ဘဝလည်းတော့ဖြစ်မျိုးလေးကြည့်ပြန်ကိုကိုပြန်ကတောင်းဆိုရင်တည်ပြီးပါလား။နော်ကျွန်တော်တို့မျိုးလေးချင်းအေးလို့တင်လာရတာတော့ဖျားတစ်ခေကိုကျွန်တော်ယုံကြည်တဲ့အတွက်ကြောင့်တလေတရားစိတ်ကိုဖြစ်ပါတယ်။နောက်တစ်ယောက်ဆိုတစ်ယောက်ပဲကျွန်တော်တို့ကျွန်တော်တို့ပြန်ပြီးပါမှာဖြစ်တယ်နော်တယောက်ဆိုတစ်ယောက်ကိုကျွန်တော်တို့အခြားတယောက်ပြီးတယောက်ပြောင်းလို့မရဘူးဆိုတော့ပေါ်ပြချင်းဖြစ်ပါလေ။နံပါတ်7ရိုးရိုးနေရင်မိထိုင်ရတဲ့ကြောင်းရက်ကစားများဒီတပ်ကိုကြီးအသုံးဆောင်ရမသုံးဆောင်ပါဘူးဒီပြုပါလားဒီပြုပါလေကျွန်တော်ရိုးရိုးလေးဝတ်စားစိတ်ကိုဖြစ်ပါတယ်ကျွန်တော်ယောက်ျားလေးကိုဒီမိန်းကလေးကိုဖြစ်ဖြစ်နောက်ပြီးတော့ကျွန်တော်ကြောက်မြင့်ရတာနော်အခက်ကိုနှစ်ဆွဲဆွဲကျူးဒီပြရတယ်လည်းကျွန်တော်တို့မဖို့ရဘူးဆိုရရတယ်ပေါ်ပြချင်းဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဒီမှာကျွန်တော်ကြည့်လိုက်တဲ့အခါမှာကျွန်တော်တက်ကူကြီးရယ်နော်နောက်ပြီးတော့ကျွန်တော်ပါပြရဆိုတော့ဘီရင်ပြတ်ချင်းအတားရလည်းကျွန်တော်ပြောတာနော်ဆုံးဘီချင်းနော်အနအောက်လမ်းပညာပြုလို့ရှိရင်နော်ဒီအရာတွေလည်းကျွန်တော်တို့မတော့ရဘူးနောက်ပြီးတော့ကျွန်တော်တို့အများကြီးကယောက်ျားလေးတွေသူတွေရက်လိုက်ပါဘူးခေါင်းတွေရစ်ပေါ်နော်ဒီမှာတရေတရေဒီမှာပုံစံနော်ဒီအရာတွေလည်းကျွန်တော်တို့မတော့ရဘူးနော်နောက်ကျွန်တော်တို့လည်းခေါင်းတွေလည်းနော်ကျွန်တော်တို့ဆီဆူရဲနော်ဆီဆူရဲပြာကကျွန်တော်တို့ခေါင်းကအနက်ပဲပြီးပါလေဆိုတော့ကျွန်တော်အနက်ရောက်မှတွေ့ပြီးခြားမဲရောက်မှကျွန်တော်မဆိုးဘူးတော့နော်ဒါတော့တိုက်တုံးအားပြီးမှလည်းဘယ်လိုကျွန်တော်ပြန်ရတယ်နံပါတ်7တော့ခရစ်တော်ကိုမြင်တော့တဏ္ဍာနဲ့အသေးတော်ကြီးတွင်တင်တော့တမန်ကျမ်းစာကိုအခြေခံသောစီးညားကိုသိရှိနားလည်ပြီးဘုရားခင်ကျေးဇူးတော်ကြောင့်စီးညားလေးညီညွတ်စွာမိသားတက်ရှင်ရည်မှန်းချက်ရှိပါလားရှိပါနော်တင်းတော်ရဲ့စီးမီစီကံတင်းတော်ရဲ့ခနာ
ထုတ်ပြန်ထားတယ်ခုနစီကနိုင်လက်လျှောက်တယ်နော်တက်ရှိနေတယ်ပဲစိတ်ကြပ်နေချင်ရှိတယ်နံပါတ်၄ဓမ္မပစ္စယဤကုတ္တချက်ဖြစ်တော်ရေခဲသူနေ့နေ့ပြချင်းခံကြည့်ကိုလက်ခံပါလားလက်ခံပါတယ်နော်အများကြီးတချို့ကလက်မခံဘူးအားရှိတယ်နော်တချို့ကရေခမ်းတာရေလောင်းတာရှိတယ်ဒါကြောင့်လို့ကျွန်တော်တမချန်းစာအတိုင်းဒီမှာမိချင်းခံလို့လည်းဖြစ်တယ်။နံပါတ်၆မှာတိတော့ကိုမြန်မြန်သောတဏ္ဍာနဲ့ဥပ္ပဒိတော်ဒီတမချန်းသာလို့ပြတ်တော့ပြောဖက်ညာခေါ်တော့ကြံကျင်းသောကိလေသာဖြစ်ကြောင်းကိုဒီကြည့်ပါလား။ဒီကြည့်ပါလေ။ဒီနေ့ကျတော့တဏ္ဍာနဲ့ဥပ္ပဒိတော်ကကြံကျင်းသောအသိတော်ဖြစ်ပါလေ။ဒါကြောင့်မို့လို့ကျွန်တော်နောက်ဆုံးတရားခင်အေးမှုကလေးတွေကဖြစ်တဲ့ကောင်းကင်မှာသုံးပါးတည်းစကားကိုပြောချောင်းဒီကချင်းဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်အသိတော်ကလူမျိုးဘာသာစကားပြောချဖို့ဟုတ်ပါဘူးအားလုံးကိုမေတ္တာရပွင့်တတ်ခံဖြစ်ပါလေကျွန်တော်တို့တစ်ချိန်တရားသိရင်ချင်းလို့လားလူမျိုးပေးကြစိတ်ရှိလို့နော်ဒီမှာတိုက်ဖို့အပြင်းအထန်ပြည့်တယ်ဒါကြောင့်မို့ကျွန်တော်ဒီမှာအသေးတော်ရဲ့နော်ကျွန်တော်ရေးပြနေလိုက်တဲ့အရာ15ချက်ပါနော်ဒီဉာဏ်ဉာဏ်ရဲ့တကြောင်သူ့အားကျွန်တော်အခုချိန်မှာနစ်ချင်းခံတဲ့အခြေအစပ်ကိုဖြစ်ပါတယ်ဒီခုချမသည်ဘုရားခင်ကြီးတို့ကြောင့်ဒီနေ့အတွက်တမန်တော်ဤအလေးအောက်တွင်ရှောက်လာပြီယေရှုခရစ်ကိုဖြစ်သည်မိမိကိုယ်ပါကယ်တင်ရှင်လေဖြင့်မိမိကိုယ်လည်းကယ်တင်ရှင်လက်ခံလာလက်ခံခရစ်တော်ကိုယုံနေသောခရစ်တော်ကိုယုံသောတမန်နဲ့အသင်းဝင်ကိုဖြစ်ရန်သောတမန်ကိုဖြစ်ကိုဖြစ်မှမြတ်စွာရှောက်ပါတင်ပြီးမှမြတ်စွာရှောက်ပြီးဒီကတိသစ္စာကိုချင်းဖြင့်ဒီကတိသစ္စာချင်းဖြင့်ကျမ၏တာဝန်၏ဖြစ်ရင်းများကိုအတိအမှတ်ပြုကြောင့်အတိအမှတ်ပြုကြောင့်အတိအမှတ်ပြုကြောင့်ဝန်ခံကြည့်ပါဘယ်ခံဘူးဒီတော့ကျွန်တော်တတ္တမနေ့အသိဉာဏ်ဒီကူချစ်ဖို့အတွက်အခုဒီနေ့တောင်းဆိုဒီတစ္ဆာပြုဖြစ်ပြီးဖြစ်ပါလေဒါကြောင့်မို့ကျွန်တော်ဒီနေ့ဒီကျောတတ္တမနေ့ဘုရားတေသူတယောက်ချစ်ဖို့အတွက်အဆူတင်နေလို့ရှိပါလားရှိတယ်အတင်းသားဖြစ်လက်ခံမှုကအတင်းသူဖြစ်လက်ခံမှုကထောက်ခံနိုင်လို့ရှိမှာလားရှိတယ်ကျွန်တော်တို့အတင်းတို့မှာအတင်းသားဖြစ်လက်ခံဖို့တဘောတူတယ်ဆိုရင်အာလုံးညာလက်ကိုညာဝေးစေချင်တယ်ဘုရားကျေးဇူးတင်ပါတယ်ကျွန်တော်တို့သူ့အတွက်ခဏလေးနော်ဘုရားကောင်းကြီးပေးဖို့အတွက်ကျွန်တော်တို့